ริงเดี๋ยวมีอารมณ์แมงลาวาเช่น N25 ยามาโอริโอบอชแนลมาจุสุวารีจิชุดูโปรดักต์ดีกว่าก็เปรียบปีมาโรสายตูกูนายกันแอมยี่ตาชาเร่อเมียเจนวีบีวาสุเรวุตุดูเปรียบปีมาเจ็บวารีโปรดักต์มีเช่นจังหวะลิมเปรียบขึ้นมาอย่างสมจมารุเย N25 ยามาโอริโอบอชแนลดีกว่าไลน์และ subscribe ดีเน่ปีหน้าดูตีเบลิโอในตัวปีจ้าบ่าวนะแกโปรดักต์มีเช่นสแลนเลียโรอเมียเจนวีบีวาအခုဝတ်ထုလျာတော့ဆိုင်သူရဲ့စိတ်ကူးရင်တက်တက်ဖြစ်ပါတယ်။ဘသူတူတယောက်ကိုများထိခိုက်စေဖို့ဆန္ဒမရှိပါဘူး။အဲ့တော့ဇလန်လေးကိုပြောပြပေးပါပါ။ပြာတူတဖို့တွင်လာတွေကခိုက်ခိုက်တောင်းအောင်ချမ်းလာတဲ့ဆောင်းတွင်းကာလရဲ့မနေ့ခင်းချိန်ကာလမှာမြူးနင်းတွေကပတ်ဝန်းကျင်တစ်ခုလုံးကိုဖုံးအုပ်လျက်ရှိနေလာပါ။နင်းတွေကြာရောက်နေလို့အနီးနားကလူတွေကိုတော့အသေးအချာမမြင်ရလောက်အောင်ချိပါပဲ။အဲ့ဒီချိန်ဆောင်းတွင်းရဲ့အေးစိမ့်မှုကိုအန်တုရင်နဲ့မနဲ့စစောစားထားကျင်းနေတဲ့အထက်တန်းကျောင်းသားချစ်ဦးကတော့ခြံနဲ့ပုံမပေါ်ပါညနာသစ်ပြီးတဲ့နောက်စားကြည့်စပွဲဝိုင်းမှာထိုင်နေစားကျင်းနေတာပါတမိုင်းစာအုပ်ကိုဖတ်ဖို့အတွက်လှမ်းကြည့်လိုက်တဲ့အချိန်မှာရုတ်တရက်ထွက်ကြလာတဲ့စာရွက်အပိုင်းစာကိုဖတ်ကြည့်မိရဲ့ခေါင်းစဉ်ရေးသားချတာကတော့စာအုပ်ဖတ်ကြည့်ရင်းနဲ့ပြုံးလိုက်ပါတယ်ဆရာတော်ဖျားတင်ပေးသည့်တရေတစီမြင်နိုင်သည့်ကာထာတဲ့အဲ့ဒီခေါင်းစဉ်ကိုကြည့်ရင်ဖုံကြီးချောင်းသားဘဝကိုပြန်ပြောမှတတိယမိသွားတယ်ဆရာတော်ဖျားတရေတစီဆိုတာတကယ်ရောရှိရဲ့လားဖျားချစ်ဦးကလည်းဆရာတော်ဖျားကိုနေနှိပ်ပြီးနဲ့တရေတစီချောင်းမေးပါတယ်မင်းဘုဒ္ဓဘာသာမဟုတ်ဘူးလားအဲ့ဒါနဲ့ဆိုင်လို့လားဖျားတပည့်တော်ကအပြစ်မှာတကယ်မြင်ရမှရှုံမှာဖျားတဲခက်ပါလားတို့များဖျားရှင်က30တပုံကိုဟောပြောခဲ့တယ်လို့အပယ်လေးပုံကိုလည်းဟောခဲ့တယ်မလားတင်မဖျားအေးအပယ်လေးပုံမှာပါတဲ့ငရဲပြိတာတရိစံအတူရကဲရဲလို့ရှိတယ်မလားတကယ်တော့ပြိတာဆိုတာမင်းပြောတဲ့တရေတစီမင်းစာစက်တို့ပဲကွာတင်မဖျားကဲဒါဆိုရင်တော့တရေတစီရှိမရှိကိုမေးနေစရာလူသေးလူလားဒါဆိုတပည့်တော်သူတို့ကိုဘာကြောင့်မမြင်ရတာလဲဖျာမင်းဖုံးကံမြင့်နေလို့နေမှာပေါ့တကယ်လို့သူတို့ကအမြလူချင်းကိုထင်ပြတတ်ကြတယ်တကယ်လို့သူတို့ရှိတယ်ဆိုပြောမှတတိပေးုံလေးပါပဲသူတို့ဘဝကအယံတနာဖို့ကောင်းတာကြောင်လူတွေကတည်ရဲ၆တည်းဆိုပြောမှပြောနေကြတာမင်းတွေ့လေသူတို့အတွက်အမြဝေးပေးလိုက်ပေါ့သူတို့ကိုမြင်နိုင်တဲ့နီလန်မရှိဘူးလားဖျာစောင်းအုပ်ပေါ်ရေးမှတ်ထားကွဖဖို့တရေတွေကိုမြင်နိုင်တဲ့ကထာသင်ပေးမယ်။ကထာကိုမနေ့ခုနှစ်ခေါက်ည9ခေါက်ရွတ်တတက်လွတ်စားပြီးရွတ်ရင်အကျိုးထူးပါလိမ့်မယ်။ချစ်ဦးကလည်းစာရွက်အပိုင်းစပေါ်မှာကထာတော်ကိုရေးမှတ်ချမိပါတယ်။ဆရာတော်ဖျားကလည်းနှုတ်တိုက်ရွတ်ခိုင်တဲ့အတွက်ညံကောင်းသူပြီးပြီးအလွတ်ရနေတာပါ။စိတ်ထဲမှာလည်းဆွဲပန့်နေပါတယ်။တာချို့စာချက်တန်လည်းမကြားရပါလား။ဘာလုပ်နေရလဲ။စာမချက်ဘူးလား။ဘာမှမလုပ်ပါမီးရဲ့အခုမှကြက်မှာချစ်ဦးကလည်းမိခင်ရဲ့အတန်ကြားတဲ့အတွက်ဖလက်ဆကထာစာရွက်ကိုတမိုင်းစာအုပ်မှာပြန်ပြောင်းမှညှက်ချပါတယ်အဲ့ဒီနေ့ကနေစာပြောင်းမှချစ်ဦးကလည်းတသက်လွတ်စာပြီးကထာတော်ကိုမနေ့ခုနှစ်ခေါက်ည9ခေါက်ရွှတ်လာတာ6ရက်လွန်ပါပြီ9ရက်မြောက်တဲ့နေ့ရောက်တော့9ရက်မြောက်တဲ့နေ့ကိုရောက်ရှိလာနေပါပြီဒါပေမဲ့ဘာမှတော့ထူးခြားမလာပါဘူးချစ်ဦးကလည်းကထာရောယုံယုံကြည်ကြည်နဲ့ဆက်ရွတ်နေမြဲပါပဲ။တနေ့တော့သူမြင်ခြင်းနဲ့တည်ရဲ့သစီတွေကိုမြင်ဖို့ကံအကြောင်းဖန်လာခဲ့ပါတယ်။ตาလေးမနေ့ပြန်ចောင်းပိတ်တယ်မလား။ပိတ်တယ်လေမေမနေ့ပြန်စနေနေ့လေ။အေးဒါဆိုရင်တော့အဆင်ပြေတယ်။မနေ့ပြန်ညောက်ကန်ရွာကမင်းအမကိုစိုက်ကင်းနဲ့သွားကြိုလိုက်အောင်။ဒီကိုအလဲလာခြင်းနာတဲ့။သူယောက်ျားကအလုံးမအားဘူးဆိုလားပဲ။အခုသွားလိုက်မယ်လေ။မိုးချုပ်တာနဲ့ယောက်ကရွာရောက်တာနဲ့တော့ပဲလက်ပြန်မှာပြန်လာခဲ့မယ်လေအချိန်မတော်ကြီးဖြစ်နေမှာပေါ့လမ်းမှာစိုက်ကဲတစ်ခုခုဖြစ်ရင်ဘယ်လိုလုပ်မှာလဲတောက်တဲ့တောင်ဆရာလည်းများတယ်သွားရမယ့်ခီးကနေတာမဟုတ်မနေ့ပြန်စောကြီးမှာပဲသွားပါလားအခုပဲသွားလိုက်ပါမယ်ဗျာချစ်ဦးတယောက်မိခင်ကိုမယမကပြောပြီးအိမ်အောက်မှာထိုးရထားတဲ့စိုက်ကဲကိုထုတ်နေတာပါအဲ့နောက်မှာနှွေးထွက်ကိုစိုက်ကဲတူးပေါက်ဆဲကိုထည့်ပြီးအောင်မှာညောင်ကန်ရွာကိုထွက်လာခဲ့တယ်။ဆောင်းတွင်းကံလာမလို့အနှွေးထရလည်းမယူပဲမနေရ။ညအချင်းဆိုင်ကဲမောင်းနဲ့မြူးနင်းတွင်နဲ့အရန်ကိုအေးလွန်းလာပါတယ်။ခြေဝါလည်းညောင်ကန်ရွာကိုဆိုင်ကဲမောင်းရင်ထွက်လာနေ။ဝစီခင်တန်းလို့ခေါ်နေကြတယ်။ရှေလျားလွန်းတဲ့ခင်တန်းက
ติเป็นวินเนตุเทลโลบิโอเอริกเนมาโรทำแม่จีอาเพนต้องไม่ละชีลานีบารีเอริเนียมาไซเกตคุกุตาพิเคเมซโนเมจุยหุนเซียบาเวจาวิเมจิอุฮารอตุเยไซเกกามูนีรากูตัวรอเซ็งชานีปงเชมารีไซมาเลกาทาโรริโกชุมเนยูนีราบากาทาโรคนนักเข้าลอยชุดเดคามาจิอุเยไซเกกาอันนั่งกันในสวีท่าตะลุมยูเวอาเชื่อมาตัวเวทูเยตัวลาบาอาเชงกันเลยจะพิพิเนมาวีซาพิวลาบาบีไซเกะเลยชิเซตัวลุมียาเวพิเนเรจวะไซเกะกบติดทาบีเงาแกยากูชิชิเนคีสเคบาร์เรดอทเวมาโซลูชันโนดอคุยรีเยสวีสวีนิยูไลเตอแตนเวจามลูชิอูอาเลเจตินเวญินเวท่านีราบอแลนีเรชิแลนเวอาเลอาญาแทมันออคัตตะตอชาวนีมีบาร์เรလမ်းဘေးမှာရှိတဲ့ကညင်ပင်အောင်ရှောင်းမှာပဲဆွဆွေးညင်ညင်ဦးနေတဲ့တောခွေးတွေရဲ့အတန်ကလုံးဝကိုပျောက်သွားနေပါတယ်။ဒါကြောင့်မလို့ခြေဦးကလည်းဘေဘီကိုဝေ့ကြည့်လိုက်ပြီးတဲ့အခါမှာအယောင်မိမ့်မိမ့်လှဲ့နေတဲ့မိအောင်ထွန်းလင်းနေတဲ့မောက်ဆိုးတွေရဲ့တဲအိမ်လေးကိုတွေ့ရတယ်။ခြေဦးကလည်းစောင်းရသည်ရဲ့အေးစိတ်နေတဲ့တံကိုမခံနိုင်တဲ့အတွက်မောက်ဆိုးတွေရဲ့တဲရှိတဲ့နေရာကိုခတ်သက်သုတ်သွားခဲ့တယ်။တဲပိုင်ရှင်တွေကိုညအိတ်ခွင့်တောင်းပြောင်းမှမနေ့ပြန်မှညောက်ကန်သွားဖို့အတွက်ဆုံးဖြတ်လိုက်တယ်။ညို့ဦးလေးတဲအိမ်အောက်မှာရှိတဲ့မိဘဘေးမှာထိုင်နေတဲ့လူကိုချစ်ဦးကလမ်းခေါ်လိုက်တယ်။ဒီညဒီမှာနားခွင့်ပြုပါဗျ။ကျွန်တော်နာမည်ချစ်ဦးပါ။ညောက်ကန်ရွာသွားမလို့လမ်းမှာဆိုင်ကပြည့်သွားလို့ပါ။လာလေ။ဟုတ်။ဒီမှာနေတာဦးလေးတယောက်ထဲလား။မဟုတ်ပါဘူး။ဦးလေးတငယ်ချင်းပါသေးတယ်။တော်ရဲသွားနေလို့ခဏနေလာလိုက်မယ်။ဟုတ်ကဲ့။ကဲကလေးမင်းလည်းပင်မလာပေါ့တဲပေါ်တဲ့အိမ်လေးဆောင်းပပလေးတထည့်ရှိတယ်အဲ့ဒါခြုံထားလိုက်ဦးလေးကဘယ်သွားမှာမို့လို့လဲဘယ်မှမသွားပါဘူးဒီမှာရှိနေမှာပါဒါနဲ့မင်းဟာညောင်ကဲရွာကိုသွားမှာဆိုတော့ဘသူအိမ်များလဲကွင်ကျွန်တော်ကတပြေးတန်းရွာပါညောင်ကဲရွာကအမအေးမြင့်တို့အိမ်သွားမလို့ဘာလို့လဲဦးလေးမေးကြည့်တာပါဦးလေးတို့ကလည်းညောင်ကဲရွာသားတွေလေဟောဟိုမှာဦးလေးတငယ်ချင်းတော့ပြန်လာပြီဟုတ်ကဲ့ဘဲကကလေးလေထုံးမချေဦးတို့မီးလုံတဲ့နေရာမှာမီးပေါ်နာရောက်တာနဲ့သူနဲ့စကားပြောနေတဲ့ဦးလေးတောင်ညွန်ပြလိုက်တဲ့လူကချစ်ဦးရဲ့နေရက်ကိုမီးမြင်ပါတယ်တပြေတဲရွာဆိုလာပဲညောင်ကန်ရွာသွားမလို့လမ်းမှာဆိုင်ကပြတ်သွားလို့တဲ့ဩအေးအေးအေးငါတို့ကိုကူညီမဲ့လူရောက်လာတာပဲကျွန်တော်ဘာကူညီပေးရမှာလဲလူကြီးနှစ်ယောက်ရဲ့စကားပြောဆိုနေတဲ့ကြားကနေချစ်ဦးကလည်းကြားဖြတ်ပြီးမေးလိုက်ပါတယ်အခုတော့မလို့သေးပါအောင်ငတ်တူရာဦးလေးတို့လွတ်အပ်တဲ့ချိန်ရောက်ရင်ပြောပြမယ်သမီးရောစားခဲ့ပြီလားဦးလေးပြောမှပဲဘိုက်ကစားလာတယ်လို့ပဲစားရင်လည်းတက်ပေါ်တက်စားတောင်စိတ်သား6မီးဖုတ်ထားတာရှိတယ်ဟုတ်ကျေးဇူးပဲဦးလေးအခုဆိုလို့ရှိရင်တင်းမှာနားခွင့်ပေးတဲ့အတွက်ရောသမီးကြွေးတဲ့အတွက်ရောအဲ့လိုပြောပြီးတဲ့နောက်မှာချစ်ဦးကလည်းတက်ပေါ်တက်ပြီးအောင်မှသမီးခုခက်စားပါတယ်ချစ်ဦးသမီးစားနေချိန်မှာမောက်ဆိုဦးလေးနှစ်ယောက်ကတဲအောင်မှာစကားတူတူတူနဲ့ပြောနေကြတယ်။တချို့စကားအတန်တွေရောချစ်ဦးရဲ့နာမည်ပါလာတက်တယ်။အဲ့နောက်မှာချစ်ဦးကလည်းသမင်းစားပြီးရနဲ့တဲအောင်ကိုဆင်းပြောမှာစကားပြောဖို့အတွက်ဆင်းလာပါတယ်။သမင်းရောစားကောင်းရဲ့လား။ဦးလေးရောမောက်ဆိုးရင်းဆိုတော့ခင်းရဲ့တောက်ကမပါတော့သမင်းတို့နေနေမှာတည်ချတယ်။ရေးတောက်ပြီးမျိုးချလိုက်ပါတယ်။ဒါနဲ့တောင်စိတ်သားကစားကောင်းသားပဲဗျ။ကဲငါတူတဲမှာနေချင်နေခဲ့ဦးလေးတို့ကဒီညလင့်စင်ဆောင်ရမှာအဲ့ဒါသွားလိုက်အောင်မင်းတယောက်ထဲနေရတယ်မင်းတယောက်ထဲနေရတယ်မလားဟုတ်ဦးလေးတို့သွားစရာရှိရသွားလေစိတ်ချလက်ချသာသွားကြပါကျွန်တော်အတွက်တော့စိတ်မပူပါနဲ့ကဲကဲကဲဒါဆိုရင်လည်းဦးလေးတို့သွားပြီနော်စကားပြောဆိုပြီးတဲ့နောက်မှာတဲရှင်ဖြစ်တဲ့မုတ်ဆိုးလူကလည်းချစ်ဦးကိုတယောက်ထဲထားခဲ့ပြီးတော်လေးကိုသူမီးတနက်တွင်နဲ့တမီးတွေကင်ဆောင်ပြီးဝင်သွားကြတယ်ချစ်ဦးကလည်းခဏလောက်မီးလောက်ပြီးတဲ့နောက်မှာတဲပေါ်တက်အိတ်လိုက်တယ်။ဒါပေမဲ့ချစ်ဦးရဲ့မျက်လုံးအဆုံကအိတ်ဆက်လို့မရ။နေရာဒေသစိမ့်နေတဲ့အတွက်ဘလို့ပဲအိတ်ပြောင်းအိတ်ပြီးမဲ့လဲမျက်လုံးကအိတ်ဆက်ခြင်းမပြုခဲ့ပါဘူး။ဒါကြောင့်မလို့တဲအောက်ကဆင်းပြီးအောင်မှမီးလောက်နေခဲ့တယ်။အဲဒီမှာဝေါ်ကနေပဲရုတ်တရက်တိုက်ခတ်လာတဲ့လေကြမ်းကြီးနဲ့အတူနင်းပွင့်ကလေးတွေကလည်းချစ်ဦးရဲ့ပါးပြင်ကိုဖျက်သန်းသွားပါတယ်။တဲရဲ့ဘေးပတ်ဝန်းကျင်ကကြောင်အော်တန်တွေကလည်းတဖြည်းဖြည်းနဲ့ဆူညံလာတယ်။ချေဦးကလည်းကြောက်တာနဲ့ပဲမီးထုတ်ကင်ပြီးမုတ်ဆိုးကြီးတို့ဝင်သွားတဲ့တော်လန်အတိုင်းလိုက်ဝင်သွားတယ်။အချိန်ခဏလောက်လမ်းလျှောက်ပြီးရနဲ့တစ်ပင်ပေါ်မှာဆေးလိပ်မီးရောက်တရေရဲဖြစ်နေတဲ့နေရာတစ်ခုကိုတွေ့ရတယ်။အ
အဲ့ဒီမီးရောင်ကချစ်ဦးတဲမှာရှိစဉ်တော့ကမောက်ဆိုးနှစ်ယောက်ရဲ့ဆက်လိတ်မီးရောင်ဖြစ်မှန်းအတက်တည်တဲ့အတွက်လမ်းခေါ်ဖို့ကြိုးစားပါတယ်။ဒါပေမဲ့ချစ်ဦးရဲ့နှုတ်ကဘာအတန်းမှထွက်မလာပါဘူး။ဒါကြောင့်မလို့ချစ်ဦးကလည်းသူ့လိုရှိတဲ့သစ်ပင်ရဲ့ပင်စည်းနှာကိုချိကပ်ပြီးလာခဲ့တယ်။အဲ့ချိန်မှာတရွတ်ပေါ်ကလမ်းလျှောက်လာတဲ့အတန်းကိုကြားရတယ်။အဲ့ဒီအတန်းကချစ်ဦးရဲ့အနားကိုရှောက်ရွေးလာခဲ့တယ်။ဒါပေမဲ့အတန်းသာကြားပြောင်းမှရုပ်ဝတ္ထုတစ်စုံတရာမှမတွေ့ရပါဘူး။ချစ်ဦးကလည်းကုန်းတော်ကိုးပါးနဲ့တံမုတ်ဒီကထာရော်တွေကိုစိတ်ထဲမှာအဆက်မပြေရွတ်နေမိတယ်။အဲလိုပဲတရေတစီတွေကိုမြင်နိုင်တဲ့ကထာရော်တွေပါတခါတည်းရွတ်ဆုံမိလိုက်တော့သူရဲ့ရှင်မှာခောက်တုတ်ခောက်ပြန်ရှောက်နေတဲ့လူပုံတတဲ့အရေးမဲမဲတခုကိုသူတွေ့ရတယ်။အဲ့ဒီအချိန်မှာဒိုင်ကနေပဲတစ်ပင်ပေါ်ကနေမောက်ဆိုးကြီးတွေကအောက်မှာရှိတဲ့အရေးမဲမဲကိုတတ်နဲ့နဲ့ပြစ်လိုက်တယ်။တစ်ဆက်ထဲမှာပဲတစ်ပင်ပေါ်မှာလှင့်စင်ဆောင်နေတဲ့မောက်ဆိုးတွေကလည်းတစ်ပင်ကနေတွေ့ကပ်ပြီးတော့မှသူမီးတနက်တွေကိုကျုံးမှလွဲပြီးတော့မှဆင်းလာခဲ့တယ်။တစ်ပင်ရဲ့ပင်စီရောက်မှတယောက်မျက်နှာတယောက်ကြည့်နေအံ့ဩနေကြတယ်။သူတို့ပြစ်လိုက်တဲ့အဲ့ဒီအရေးမဲမဲကြီးကပျောက်ခြင်းမလားပျောက်ကွယ်သွားတာပဲဖြစ်ပါတယ်။ချစ်ဦးကိုတော့မြေတွေ့ပုံမပုံချစ်ဦးကလည်းလမ်းခေါ်ပြီးမဲ့လဲသူ့ရဲ့နှုတ်ကတော့ဘာအတန်းမှထွက်ပေါ်မလာပါဘူး။ထုံးမောင်ငါတို့ကတော့တောမောက်တာ။တချို့တောကန်စင်းကျိုးတယ်လို့လည်းခေါ်ကြတယ်။ခံရပြီတဲ့ခုနငါပြစ်တာမှန်ပါတယ်ဒီနားတင်လေးသွားတာလေအခုဟာလေသွေးဆက်တောင်မတွေ့ရပါလားအေးကွာဟုတ်တယ်တကယ်ဆိုသွေးဆက်တော့ကြံခဲ့တဲ့နေနော်လာပါကွာအပေါ်ပြန်တက်အောင်တစ်ပင်ပေါ်ပြန်တက်မယ်ပြုတ်လောက်တဲ့အခါမှာရုတ်တရက်ထွက်ပေါ်လာတဲ့အတန်းကြောင့်ပုတ်ဆိုးတွေကတစ်ပင်ပေါ်ကိုဆက်မတက်တော့ပဲလက်နဲ့တွေကိုအသင့်ပြင်ချပြောမှကြာရောက်လာမဲ့အန်ဒီရဲ့ကိုတတိကြီးစွာနဲ့စောင့်နေကြတာပါအဲ့ဒီမှာရှက်ရှက်ရှက်ဆိုပြီးတော့တစ်ပင်ပေါ်မှာလမ်းလျှောက်ပြီးလာနေတဲ့အတန်ကချစ်ဦးအပါဝင်မှုတ်ဆိုးနှုတ်ဦးကအတိုင်းသာကြားနေရတယ်။အဲ့နောက်မှာတစ်ပင်တွေကြားမှာလူအရိတ်တစ်ခုကရုတ်တရက်ထွက်ပေါ်လာတယ်။ကိုထုံးမတောထွက်လာတာကြားလို့စိတ်ပူလို့လိုက်လာတာ။တဲမှာလူမရှိလို့အခုဒီထိလိုက်လာတာ။တစ်ပင်တွေအကြားထွက်ပေါ်လာတဲ့လူအရိတ်ကမှုတ်ဆိုးတို့အနားရောက်တာနဲ့မိန်းကလေးတူဖြစ်မှန်းချစ်ဦးကသိလိုက်တယ်။စပင်းများဖားရချထားတဲ့အဲ့ဒီမိန်းကလေးကတော့ကိုထုံးမောင်တို့ရဲ့အနာကိုတဖြည်းဖြည်းနဲ့ချီးကပ်ပြီးလာခဲ့တယ်။ဟျောင်းထုံးမောင်ဟျောင်းဘာဖြစ်နေရလဲ။အဲ့ဒါမင်းမိန်းမမဟုတ်ဘူး။ငါတို့တောမောက်ခံနေရပြီ။သူပြောတာကိုမယုံနဲ့။ငါမိန်းမပါဟာ။ငါမိန်းမမျက်နှာငါမျက်မိပါတယ်။သူစီသွားလာအောင်မယ်။ဟျောင်းထုံးမောင်မင်းမောက်ဆိုးကြီးအောင်မောင်းဆိုတဲ့သူကသူတငယ်ချင်းထုံးမောင်ကိုတားမရတာနဲ့မိန်းကလေးကိုတနက်နဲ့ပြစ်လိုက်တယ်။အဲဒီခါမှပဲမိန်းကလေးကလည်းအယုတ်ကျိုးပြက်လဲသွားတာပေါ့။ဟျောင်းအမောင်မင်းကမိန်းမကိုပြစ်တတ်တယ်ပေါ့။မင်းမိန်းမမဟုတ်ပါဘူးဗျာ။ငါပြောတာနားထောင်ပါ။ငါတို့တော်မောက်တာခံရပြီဆိုတာမင်းသိချာပါထုံးမောင်ရ။ဘာမှမသိချင်မင်းကမိန်းမကိုပြစ်တတ်တဲ့အတွက်မင်းလည်းသိရမယ်။ထုံးမောင်ကသူ့ရဲ့ဆောင်းတားကိုကြိုက်ပြောင်းမှသူ့ရဲ့တငယ်ချင်းအောင်မောင်ကိုပြေးခုန်နေတာပါ။အောင်မောင်ကလည်းရှောင်ပါတယ်။ထုံးမောင်ကလည်းအောင်မောင်ကိုတရဇက်လိုက်ခုန်နေတာပါ။အောင်မောင်ကလည်းရှောင်းနေမြဲရှောင်းနေပါတယ်။ဒါပေမဲ့ရှစ်ဆက်ပြီးမရှောင်းနိုင်တော့ပဲထုံးမောင်ရဲ့ဓာတ်ချက်တွေကအောင်မောင်ရဲ့လက်ဘင်းကိုခုန်ပြီးတော့နေရာမှာပဲလဲကျသွားပါတယ်။အရင်ဖြစ်ဖြစ်တွေကိုကြည့်နေတဲ့ချစ်ဦးကတော့ကြောက်စိတ်တွေငယ်ထိတ်အထိရောက်နေတော့ဘာအတန်းမှထွက်မလာပါဘူး။အဲဒီနောက်မှာထုံးမောင်ကလည်းသူ့ရဲ့မိန်းမဖြစ်ဟန်တူတဲ့မိန်းကလေးအနားကိုသွားပြောအဲဒီမိန်းကလေးကလဲကျရနေရာမှာမရှိတော့ပါဘူး။အဲဒီခါမှာထုံးမောင်လည်းအသိစိတ်ပြန်ဝင်လာပြီးသူ့ရဲ့တငယ်ချင်းစီကိုတဖန်ပြန်သွားပါတယ်။သူတွေအိုင်နေပြီဖြစ်တဲ့တငယ်ချင်းရဲ့အလောင်းနာကိုရောက်တဲ့အခါမှာထုံးမောင်လည်းဝမ်းနည်းစွာနဲ့ဗားပြင်ထက်ကမျက်ရည်တွေစီးကြယုံကလွဲပြီးဘာမှလုပ်လို့မရတော့ပါဘူး။ငါတောင်းပန်ပါတယ်တငယ်ချင်းဟာ။ငါရဲ့အပြစ်တွေပါ။ငါ့ကိုခွင့်မလွတ်ပါနဲ့။မင်းစကားနားမထောင်မိလို့အခုလိုဖြစ်ရတာပါ။နောက်ဆိုရင်မင်းစကားနားထောင်ပါမယ်ထပါတော့တငယ်ချင်းဟာ။ငါတို့ရွာကိုအတူတူပြန်ကြမယ်လေနော်။ထုံးမောင်ရဲ့စကားတန်ဆုံးတာနဲ့စောနာကအရေးပြက်တစ်ခုကထုံးမောင်ရဲ့ခန္ဓာကိုယ်တွင်ဝင်ရောက်သွားတာကိုချစ်ဦးတောင်အတိုင်းသားမြင်ရတယ်။ငါတောက်ထင်တော့မနေဘူး။ငါလည်းမင်းနဲ့အတူလိုက်တည်မယ်။ထုံးမောင်ရဲ့မျက်လုံးတွေကနီးမြဲလဲရှိနေပြီးဘေးနာချနေတဲ့ဓာတ်ကိုကောက်ကင်ပြီးမိမိကိုယ်ကိုတတ်မယ်လို့လှုပ်တဲ့အခါမှာ"ဦးလေးမလှုပ်နဲ့"ချစ်ဦးရဲ့နှုတ်ကအတန်းထွက်ပေါ်လာခဲ့ပါတယ်။ဒါပေမဲ့ချစ်ဦးရဲ့အော်တန်ကဦးထုံးမောင်ကြားပုံမပုံ။ဓာတ်ကိုပဲသူ့ရဲ့ပိုက်အတွင်းကိုထိုးဝင်ပြီးအစုံစီရင်သွားတာပါ။ဦးထုံးမောင်လဲကျသွားတဲ့အခါမှာအရေးမဲမဲတကူကဦးထုံးမောင်ရဲ့ခန္ဓာကိုယ်ကနေထွက်ခွာခဲ့ပါတယ်။
အဲ့နောက်မှာအရှိန်မဲမဲကငါနေတဲ့နေရာကိုလာပြီးငါအတွက်ဘာမှမကြွေးကြဘူးဒီတော့ဒီတောင်ကိုရှောက်ရင်ငါအတွက်စားစရာတခုခုပူဇော်ရမယ်ဆိုတာမင်းတို့မသိတာလားအခုတော့ငါလက်ချက်နဲ့နေရာစလုံးမရှုမလားသိကြရပြီအရှိန်မဲမဲကလည်းတဟားဟားရှိပြီးချစ်ဦးပဲလဲ့ပြောမှအဲ့နေရာနေပျောက်ွယ်သွားပါတယ်ချစ်ဦးကတော့ကြောက်စိတ်ကြောင့်အသက်တောင်မရှုရဲပါဘူးအဲ့ဒီအရေးမဲမဲကချစ်ဦးဖက်လဲကြည့်လိုက်တဲ့အချိန်မှာချစ်ဦးမြင်လိုက်တာကတော့အစွဲနှချောင်းကရှေ့ကိုထွက်နေတဲ့အတွက်ချစ်ဦးကလှန့်သွားတာပါအဲ့ဒီအချိန်မှာချစ်ဦးကတရေဆိုပြောင်းမှဩပြောပြီးအဲ့ရကနေနှိုးခဲ့တယ်မျက်လုံးဖွင့်ကြည့်လိုက်တဲ့အချိန်မှာသူရောက်ရှိနေတဲ့နေရာကိုအကဲခတ်ပြီးလိုက်ကြည့်တော့ညတုံးကသူအိတ်ခဲတဲ့တဲပေါ်ကိုရောက်ရှိနေတာဖြစ်ပါတယ်အဲ့ဒီနောက်မှာနိုင်ရီကိုကြည့်လိုက်တဲ့အခါမှာမနဲ့သုံးနိုင်ရင်ပဲရှိပါသေးတယ်ပဝင်းကြီးကလည်းညူရီအောက်ဆိုင်နေတဲ့အတွက်ဘာအရာကိုမှတက်တဲမဲမဲမမြင်ရပါမိခဲ့တဲ့အိမ်မက်တွေကလည်းစိတ်ကိုချောက်ချားစီတယ်ဂျီဝါလည်းဆက်အိတ်ဖို့အတွက်ပြင်ဆင်နေတဲ့အချိန်မှာအရေးဖြူဖြူနဲ့အရာတစ်ခုကိုသူ့ရဲ့ရှေ့မှာပေါ်လာပါတယ်ဂျီဦးတီတီချာချာကြည့်လိုက်တဲ့အခါမှာအဲရီနူကအဲရီနခုကတော့မောက်ဆိုးကြီးတစ်ဖြစ်နဲ့ဦးထုံးမောင်နဲ့ဦးအောင်မောင်တို့နှစ်ယောက်ဖြစ်နေတာပါငါတို့ကြောက်နေရလားကလေးဟုတ်ဟုတ်ချစ်ဦးရဲ့မြေဝန်အစုံနဲ့ကြောက်နေတဲ့တက်တန်တွေကိုတွေ့ရပါတယ်။ငါတို့ကမကြောက်ပါနဲ့။ငါတို့ကတည်ပြီးသားတွေပါ။မင်းမြင်ခဲ့တဲ့အချိန်မှာပဲငါတို့ရဲ့အမားတစ်ခုကြောင့်အခုလိုနှစ်ယောက်စလုံးတည်ရတာ။ငါတို့ကူညီပါအောင်ငတ်တူရဲ့။ကျွန်တော်ပါကူညီပေးရမှာလေ။ကူညီနိုင်တာဆိုရင်တော့ကျွန်တော်အစွမ်းကကူညီပါမယ်။ငတ်တူကညောင်ကန်ရွာကိုသွားရင်ဦးလေးတို့အိမ်ကိုစုံစမ်းပြီးတော့မှဦးလေးမိန်းမကိုဦးလေးတို့အတွက်ရည်စူးပြီးတော့မှအလုပ်တစ်ခုပြုလုပ်ပေးပြီးတော့အမြအတန်ဝေပေးပါလို့ပြောပေးပါအောင်။ဦးထုံးမောင်ရဲ့စကားကြောင့်ချစ်ဦးကလည်းရင်းနှင်းမကောင်းဖြစ်သွားပါတယ်။ဟုတ်ကဲ့ဦးလေးကျွန်တော်ပြောပြအောင်ပြောလိုက်ပါမယ်ဗျ။ဒါနဲ့ဟိုဦးလေးကြောက်အတွက်ရော။ဘာများကူညီပေးရမှာလဲ။ဦးလေးကတော့တယောက်ထဲသမားပါ။ဦးလေးအိမ်ကိုသွားပြောမှဖျားစင်ထိုင်အောင်မှာဦးလေးမဟုတ်ဆိုးဘဝတုံးကစုဆောင်ထားတဲ့ရွှေတူရွှေစတွေမြုပ်ထားတာရှိတယ်။မင်းကူညီမယ်ဆိုရင်တော့အဲ့ဒီရွှေတူရွှေစတွေကိုတူပြောမှသောပုံတပုံကိုထုံးမောင်တို့အလူမှာထည့်ပြောမှဦးလေးအတွက်အမြဝေပေးကြပါ။ကျန်တဲ့နှစ်ပုံကတပုံကိုမင်းချောင်းစီအတွက်ယူထားလိုက်ပါ။နောက်တပုံကိုကြီးရွာအတွက်ပေးလိုက်ပါ။ဟုတ်ကဲ့ဦးလေး။ကျွန်တော်အတွက်ပေးတဲ့တပုံကိုကျွန်တော်လက်မခံပြရစေနဲ့။လက်ခံပေးပါငါတူရ။မင်းချောင်းစီအတွက်သုံးဝင်ပါပါ။ဦးလေးတို့စိတ်မကောင်းအောင်မလုပ်ပါနဲ့။ဦးလေးအတွက်အမြဝေတဲ့အခါမှာငါတူကိုယ်တိုင်ရေးဆက်ချအမြဝေပေးပါနော်။ဟုတ်ကဲ့ဦးလေး။ဦးလေးတို့ဖြစ်စီခြင်းနဲ့ဆန္ဒအတိုင်းကျွန်တော်အတက်နိုင်ဆုံးဆောင်ရွက်ပေးပါမယ်။ဒါနဲ့ငါတူဆိုင်ခဲ့ဘာမှမဖြစ်ပါဘူး။ဦးလေးတို့အကူညီလို့အခုလိုလှုပ်လိုက်ရတာပါ။ဦးလေးတို့စိတ်မခုပါနဲ့နော်။ဟုတ်ကဲ့။အမြအတန်းဝီနေတဲ့ခါမှာကျွန်တော်ကဦးလေးတို့ကိုဘယ်မှာလာခွာမှာလဲ။ဟော။ဟော။ကိုကငင်းပင်မှာစောင့်နေမယ်ငါတူရ။မိုးလင်းလင်းတော့မယ်။ဦးလေးတို့ကလည်းသွားစရာရှိသေးလို့သွားလိုက်အောင်မယ်။ငါတူတို့လာခေါ်တဲ့ချိန်ကိုအဲ့ကငင်းပင်မှာရှိနေပါမယ်။မနေ့ရက်နေအောင်ကြီးကကြားရောက်နေတဲ့မြူနင်းတွေကိုထိုးဖောက်လျက်ရှိနေတာပါ။ဒါပေမဲ့နေရက်အလင်းရောင်ကမြူနင်းတွေကိုထိုးဖောက်နိုင်စွမ်းမရှိခဲ့ပါဘူး။ချီဦးကလည်းအလင်းရောင်ရလာတာနဲ့တင်းကိုကြောခိုင်းပြီးသူ့ရဲ့ဆိုင်ကယ်ရှိတဲ့နေရာကိုထွက်လာခဲ့တယ်။အဲ့ဒီခါမှပဲညောင်ကန်ရွာကိုခရီးဆက်ခဲ့တယ်။ညောင်ကန်ရွာကိုရောက်တာနဲ့ပဲသူ့ရဲ့အမဖြစ်သူမအေးမြစ်ကိုသူ့ကြုံတွေ့ခဲ့တဲ့အဖြစ်အပျက်ကိုပြောပြတယ်။အဲ့ဒီနောက်မှာဦးထုံးမောင်ရဲ့မိန်းမကိုလည်းအကျိုးအကြောင်းပြောပြလိုက်တော့ဦးထုံးမောင်ရဲ့မိန်းမကလည်းဦးထုံးမောင်အကြောင်းကြားသိရတာနဲ့ပဲငိုပွေးဆင်နေပါတယ်။ပြီးမှဦးထုံးမောင်ရဲ့မိန်းမကလည်းဦးထုံးမောင်အတွက်အလူတစ်ခုပြည့်လုပ်ပေးမယ်လို့ပြောကြားခဲ့တဲ့အတွက်ရွာလူချင်းအိမ်ကိုဆက်သွားပြီးဦးအောင်မောင်တို့ရှိတဲ့အိမ်ကိုသွားရင်းနဲ့ရွှေတူရွှေစတွေကိုသွားရောက်တူးပေါ်ခဲ့ပါတယ်။အဲဒီနောက်မှာချစ်ဦးကလည်းတနင်္ဂနွေနေ့ဦးပုံနေ့အထိညောင်ကန်ရွာမှာပဲဆက်နေခဲ့ပြီးဦးပုံနေ့မှာပဲသင်္ကန်းကတ်လူပြီးအလူတစ်ခုပြည့်လုပ်ဖို့အတွက်စီစဉ်ခဲ့ပါတယ်။အလူရည်စက်မချခင်မနဲ့စစောမှချစ်ဦးကလည်းဝစီခင်တန်းကိုသွားပြောမှဦးထုံးမောင်နဲ့ကိုအောင်မောင်တို့ကိုသွားရောက်ပြောမှခေါ်ပါတယ်။ဦးလေးထုံးမောင်နဲ့ဦးလေးအောင်မောင်တို့ညောင်ကန်ရွာမှာရှိတဲ့ရွာဦးကျောင်းမှာဆရာတော်ပြားကိုသင်ကန်းကတ်လူပြီးအလူပြုတ်လောက်မှဖြစ်တဲ့အတွက်ကျွန်တော်တို့နဲ့အတူအမြအတန်းဝေဖို့ညောင်ကန်ရွာကိုလိုက်ခဲ့ပြီပါ။အဲဒီနောက်မှချစ်ဦးကလည်းကငင်းပင်မှာရှိတဲ့သစ်ကိုင်းနှကိုင်းကိုချိုးယူပြီးယူခဲ့ပါတယ်။ရွာဝင်းသားရောက်တာနဲ့ပဲရွာရောရှင်ကိုဝင်ခွင့်ပြုဖို့တောင်းပြောမှရွာထဲကိုဝင်လာခဲ့တယ်။ရွာထဲဝင်ပြီးတဲ့နောက်မှာအလူပြစ်လို့ရရွာဦးချောင်းရှိတဲ့နေရာကိုဦးတည်သွားခဲ့တာပါ။အဲဒီနောက်မှာသူယူလာခဲ့တဲ့သစ်ကိုင်းနှစ်ကိုင်းကိုကျောင်းဝင်းအပြင်ဘက်မှာခြားခဲ့ပြီး
คุณทูหมอเอ๋ไม่มาแน่ดูเสียรกูติงแกยิ่งจะฉับอันยาปีวิเคบาร์เลยอันลูกไก่ซาอันลูกปีเมียปีมาเวชิอูกาชัวบีลาเกเรชิอูเน่ตุยอามะมาเอเมโดวซีเคนเตะหูยาวเตะขามาคุณทูหมอเน่อูอามาโนะชิอูกูจิซูเตะฮันเน่เจ้าพี่นึกเสียนี่ละกูชิอูเดียวจะมีเกี่ยวอะไรจะเลี้ยงเลี้ยงเราจะเล่าเรื่องแบบเช่นสมที่น้าทำไปด้วยจิตสุดเดมาร์เลยกูเดินเสียปีตัวอะไรจะเลี้ยงเลี้ยงใจในเตยจิตสุดตัวประโยชน์ด้วยกันจะมาเรียนดูไฟมีมาออริโอเบิลชาแนลเลโก้ไลน์ใน subscribe ลีเน่ไปนั่นดูที่เบลเลโก้ในตอนปีบุ๋มมีบ้านเนาะอัลลอฮ์บ๊ายบาย